မင်္ဂလာပါဒီနေ့တော့တစ်တော်လေးတပုတ်တော့ပြောမယ်ပေါ့နော်ဘာလို့လဲဆိုတနေ့လုံးဒီနေ့မြောက်တကုံစီကမ်းမှာစာဖွင့်တဲ့နေ့ပေါ့နော်စာဖွင့်တဲ့ခါကျတော့နည်းနည်းလူနာတွေလည်းများတယ်ပြီးတော့ကျမကိုယ်တိုင်ထမင်းဟင်းချက်ကျွေးတဲ့နေ့ဆိုတော့ကျမထမင်းဟင်းမချက်တာလဲတစ်နှစ်တောင်ကြော်သွားပြီပေါ့နော်ကြော်သွားပြီတခါတလေလေးမှချက်တာဆိုတော့တကယ်ပြောရင်အိမ်ရှင်မတွေအလုပ်ကတော်တော်မလွယ်ဘူးဒီလားဘာနဲ့ချက်ရမလဲဘယ်ဟင်းနဲ့လိုက်ဖက်လဲအရန်စဉ်းစားရတာတော်တော်ကိုဘယ်လိုပြောရမလဲဆိုတော့ပင်ပန်းတယ်ပေါ့နော်ကျွန်မဒီနေ့ထမင်းဟင်းချက်တဲ့နေ့ပေါ့လူလည်းတော်တော်ပင်ပန်းတော့နော်အမျိုးသမီးတွေကိုတော်တော်လေးစားပါတယ်တကယ်တမ်းပြောရင်လေကျွန်မပတ်စံရှာတဲ့အလုပ်ပဲလုပ်ချင်တယ်ဒီလားပတ်စံရှာတာတကယ်တမ်းပြောရင်ကျွန်တော်တို့တော့ကအရန်မပင်ပန်းအိမ်ထောင်မှုထမင်းဟင်းချက်အရန်ပင်ပန်းတာဒီလားအဲ့ဒါကြောင့်မို့အဲ့အလုပ်ကိုကျွန်မမလုပ်ချင်ဘူးဒါပေမဲ့လည်းမလုပ်ချင်ပေမဲ့လည်းကျွန်တော်တို့ရဲ့အမျိုးသမီးဆိုတဲ့တာဝန်အရာပေါ့နော်ကျမတို့ကလုတ်ကိုလုတ်တတ်မှဖြစ်မှာပေါ့နော်ဒါကလည်းလုတ်တတ်ဖို့ဆိုတာကခုနပြောသလိုပေါ့နော်ငယ်တုန်းကဆိုဟာ तू ကအိမ်မှာဆိုထမင်းဟင်းလည်းမချက်ရဘူးချေမွေးမိမလောင်လက်မွေးမိမလောင်နေရတယ်ဆိုအထင်ကြီးတာပေါ့အခုအသက်ကြီးလာတဲ့ခါကျတော့မဟုတ်ဘူးလုတ်တတ်ရမှာအကုန်လုံးလုတ်တတ်ရမှာယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်ပေါ့နော်ကိုရဲ့ကိုစားချင်တာစားလို့ရဖို့အတွက်ကိုချက်တတ်ရမယ်ပေါ့နော်အဲ့လိုမျိုးတခါလေးကြားလို့ရှိရင်ကျမကလေသူများတွေလိုမျိုးပေါ့နော်တကယ်တမ်းပြောရင်တချို့ကပြောရင်ကျမကိုစကားပြောတာဘယ်လိုပြောမလဲမပြောတတ်ဘူးပေါ့ကျမထက်ပြောတတ်တဲ့လူတွေအများကြီးမှန်တာပေါ့ကျမကဒီလိုမျိုးပြောနေတဲ့လူလည်းမဟုတ်ဘူးပေါ့နော်တကယ်တမ်းပြောရင်တစ်တော်လဲကျမမတုံးတတ်ဘူးမတုံးတတ်တဲ့ဂျားတွေကနေတော့ကိုယ့်ရဲ့စိတ်စေတနာပေါ့နော်ကိုနဲ့တွေ့တဲ့အခါတွေမှာလူတွေရဲ့ဘဝစိတ်အကုန်လုံးမဟုတ်ရင်တော့မှာပေါ့နော်အတိတရားလေးတစ်ခုရပြီးတော့သူတို့ဘဝမှာသင်ခန်းစာအတွေ့အကြုံကိုနဲ့တိုက်ဆိုင်တာလေးတွေရှိရင်ယူသွားလို့ရအောင်ပေါ့နော်ကိုကဒီလိုမျိုးလေးတွေပြောပြပေးရပေါ့နော်အဲ့ခါကျတော့ကျမပြောချင်တာကျမရဲ့ကျမတို့ငယ်တုန်းကဆိုလို့ရှိရင်ဟာသူတို့အိမ်ကတထေးသားတထေးသမီးဘာမှမလုပ်စရာမလိုဘူးထမင်းဟင်းအောင်ချက်စရာမလိုဘူးပေါ့နော်အဲ့တော့ကျမတို့ငယ်ဒီမှာဆိုရင်ချေမွေးမီးမလောင်လက်မွေးမီးမလောင်ပေါ့မလုပ်တတ်တဲ့လူပေါ့အခုအသက်ရွယ်ကြီးလာတဲ့ခါကျတော့ဘာလဲဆိုအကုန်လုပ်တတ်ရမယ်ကျမတို့ဈေးဝယ်တာတွေလည်းလုပ်တတ်ရမယ်ချက်တာပြုတ်တာတွေလည်းလုပ်တတ်ရမယ်ဘာလို့လဲဆိုတော့အကုန်လုပ်တတ်ထားတော့ကိုစားချင်တာစားလို့ရတယ်ကိုစားချင်တာချက်ပြုတ်စားလို့ရပါဘောเนาะတကယ်တမ်းဆိုတာနိုင်ငံတကာမှာရောက်နေတဲ့လူတွေဆိုပိုသိပါတယ်ကိုအမေရဲ့လက်ရာကိုအမိသားစုလက်ရာကိုမြန်မာပြည်ရဲ့လက်ရာကိုလွမ်းဆွနေတဲ့အခါမှာကိုရာချက်တတ်တယ်ဆိုလို့ရှိရင်အကုန်လုံးပေါ့เนาะဝယ်ပြီးတော့မှချက်လို့ရတယ်ပေါ့ဒါကြောင့်မို့လို့ကျမတို့လူငယ်လေးတွေဘာဖြစ်လေးလာပါသူများတွေဒါကိုစားတတ်တဲ့အစားအစာတစ်ခုကိုဘာတွေချက်တယ်ဘလို့ထည့်တယ်ဆိုတာလည်းအမြဲတမ်းတင်ယူရမှာပြီးရင်ဟင်းတွေလိုက်ဖက်အောင်အလဟတ်တမဖြစ်အောင်လည်းအများကြီးစီမံတတ်ရမယ်ပေါ့နော်အများကြီးကြိုးစားရပါ